ဒါပုဂ္ဂလိကလုပ်ငန်းတွေမှာပိုဆိုင်နေလားလို့ကျွန်တော်မြင်တယ်အစိုးရရဲ့ပုံမှန်လုပ်ငန်းမဟုတ်ဘဲနဲ့ပုဂ္ဂလိကပိုစိတ်ဝင်စားမှုကလုပ်တဲ့လုပ်ငန်းတွေဖြစ်နေတာ ကျွန်တော်ကတော့ဒါဥပဒေကတော့တပြေးညီပေါ့နော်ဖြစ်တဲ့နယ်လို့ကျွန်တော်မြင်တယ်အဲ့တော့တော်ရန်ကုန်တိုင်းဝန်ကြီးချုပ်ကလည်းဒါသူ့ရဲ့လုပ်ငန်းဆောင်တာရသူဆောင်ရွက်တာပါလို့သူကသူပြောတယ်ပေါ့အဲ့တော့ဒါကနိုင်ငံတော်ကလည်းဆောင်ရပြောလို့ပေါ့ဒါနဲ့ပတ်သက်ပြီးတော့ပြန်မေးထားတယ်ဆိုတော့ကျင်းနေတာတော့ဒါနိုင်ငံတော်ခံစားမဟုတ်ဘူးပေါ့နိုင်ငံတော်ခံစားတယ်တခါလေကျတော့နိုင်ငံတော်ကို
ပုဂ္ဂလိကလုပ်ငန်းတွေများပိုဆိုင်နေလာလို့ကျွန်တော်မြင်တယ်။ဆိုရရင်ပုံမှန်လုပ်ငန်းမဟုတ်ဘဲနဲ့ပုဂ္ဂလိကပိုစိတ်ဝင်စားမှုကလုပ်တဲ့လုပ်ငန်းတွေဖြစ်နေ။အဲ့တော့တကယ်လို့ဒါလည်းသူရဲ့ရှေ့ဟောင်းဖျားပြင်ဆင်ရေးတွေလုပ်တယ်ဆိုရင်တော့လည်း ဒါနိုင်ငံတော်လုပ်ငန်းပေါ့ဗျာဒါတွေကလည်းချိန်ဆောင်လို့ရတယ်လို့ထင်တယ်တိုးတိုးသူတွေဘေးဒင်ကင်းခင်းနေရာဘယ်လာမှမလိုရမယ်ပဲလူတွေကလိုရမယ်ဆိုရင်တော့လိုရမှာပေါ့ဗျာဒါဒီချိန်သူရဲ့အချိန်နဲ့ခါတိုးတိုးအဲ့လိုလုပ်တဲ့နေရာမှာတက်နိုင်မြအနည်းဆုံးလိုရပါမယ်တိုးတိုးထွက်ပေါ်လာတဲ့ဗီဒီယိုတွေကအဲ့လိုမျိုးလုပ်တာတဲ့ပုဂ္ဂလိကစိတ်ဝင်စားမှုရစိတ်ဝင်စားမှုနဲ့လုပ
ကျွန်တော်ရဲ့ဆိုးရရဲ့ဒီဟာကိုပဲအဖြေကိုပဲကျွန်တော်စောင့်ကြည့်ရမယ်လို့ထင်တယ်ပေါ့အဲ့တော့ဥပဒေထက်မှာဘယ်သူမှမရှိဘူးလို့ပြောရင်တော့ဒါကဖြစ်တဲ့ဖြစ်တဲ့တိုင်းလုပ်တဲ့နေပေါ့အဲ့တော့အနည်းဆုံးတော့ကျွန်တော်တို့မှန်တာပေါ့မှိုင်းလည်းမှားမယ်မှိုင်းလည်းမှားမယ်ပေါ့အနည်းဆုံးကတော့လက်ရှိလောက်တာဘိုးကြီးပုတ်လိကဆန်နေပုံမှန်လုံးလုံးစင်လုံရုပ်တဲ့ပုံနေဒါကြောင့်မလ
ဘူးခံပြီးပြောတာပေါ့မဖြစ်ပါဘူးမဆိုင်ပါဘူးပေါ့နော်တိုးတော့အနေထားရတော့ကျွန်တော်တို့အမြင်ရတော့အဲ့လိုရှိတယ်လူလူအများစုရဲ့အမြင်ကလည်းအဲ့လိုပဲရှိမှန်းသိအဲ့တော့ရှိတယ်ဆိုရင်တော့အနည်းဆုံးတော့ဟုတ်လားအာသူ့ဟာသူတရားရုံးကရေးယူတာအစိုးရရေးယူတာဒါကျွန်တော်တို့ရဲ့ကိစ္စတော့မဟုတ်တော့တိုးတော့ဒီလိုဖြစ်သွားတဲ့ကိစ္စပေါ်မှာတော့လူလူတွေကောက်တင်မြှောက်ခံရတယ်ဝန်ကြီးချုပ်အနေနဲ